ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင့်ဒီနေ့တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကိုကြီးညာပါတော့မယ်။သတင်းကောင်းစဉ်ကိုမတင်ဆက်မီအရေးကြီးကြဖြစ်တဲ့သတင်းကိုဦးစွာတင်ဆက်ပေးပါမယ်။စင်ကူးမြို့နယ်ရှိစစ်စခန်း6ခုကိုမန္တလေး PDF ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်တုံးပန်း73ဦးအရှင်ဖမ်းဆီးရမိစစ်သားအလောင်းများနဲ့လက်နက်မျိုးစုံ40ကျော်သိမ်းဆည်းရာမန္တလေးတိုင်းစင်ကူးမြို့နယ်ရှိအကြမ်းဖက်စစ်တပ်၏စစ်စခန်း6ခုကိုမန္တလေး PDF ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်တုံးပန်း73ဦးအရှင်ဖမ်းဆီးရမိကစစ်သားအလောင်းများနှင့်လက်နက်မျိုးစုံ40ကျော်သိမ်းဆည်းရရှိခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကပြောပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးသည်2029စစ်စင်ရေးအပိုင်းနှင့်အတူစင်ကူးမြို့နယ်တွင်လည်းစစ်စင်ရေးများဖော်ဆောင်နေပြီးစင်ကူးမြို့နယ်အတွင်းရှိဒိုးနွယ်ရွာတက်စခန်းနန်းဟက်ရွာတက်စခန်းမာလဲစေရှင်းလင်းဆောင်တက်စခန်းရွှေမာလဲစေဒီတက်ခဆန်းရွာတော်လေးတက်စခန်းနှင့်နွယ်ယုံရဲစခန်းတို့ကိုအပီးသက်သိမ်းပိုက်နိုင်ခဲ့ကြောင်းသိရစင်ကူးနယ်မြေအတွင်းလက်နက်မျိုးစုံ40ကျော်နှင့်ခဲယမ်းအများပြားသိမ်းဆည်းရရှိခဲ့ပြီးစစ်တုံးပန်း73ဦးခန့်ကိုလည်းအရှင်ဖမ်းဆီးရမိခဲ့ကြောင်းစင်ကူးစစ်စင်ရေးများတွင်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကိုစင်ကူးမြို့နယ်ပကပမှလည်းထောက်ပို့ဆိုင်ရာကိစ္စရပ်များတွင်ပံ့ပိုးကူညီပေးလျက်ရှိကြောင်းသိရှိရသည်မန္တလေးအနေဖြင့်စင်ကူးမြို့နယ်အတွင်းရှိတက်မှတ်ထားသောစစ်ရေးပြစ်မှတ်များကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းအသိပေးထုတ်ပြန်ထားသည့်ပြည်သူ့စစ်မှုထမ်းအမှတ်စုတတင်းနှန်းစင်းများကိုရှေ့တန်းပို့ရန်လျှို့ဝှက်စာထုတ်၍စစ်ကောင်စီညွှန်ကြားသည့်လေ့ကျင့်ရေးကြောင်းရှိပြည်သူ့စစ်မှုထမ်းအမှတ်စုတတင်းနှန်းစင်းများကိုရှေ့တန်းသို့ပို့ဆောင်ရန်စစ်ကောင်စီကလျှို့ဝှက်ညွှန်ကြားခဲ့ကြောင်းတက်တွင်းသတင်းရင်းမြစ်ထံကသိရှိရသည်ပြည်သူ့စစ်မှုထမ်းတင်နန်းဆင်းခဲ့ကြသည့်ပြည်သူ့စစ်မှုထမ်းတင်နန်းဆင်းများကိုဇွန်လ28ရက်နေ့တွင်တရက်ကြို၍စစ်ကောင်စီကရှေ့ရန်သို့ခွဲဝေပြောင်း၍ရန်ကြိုတင်စီမံကာစစ်ကောင်စီကပြိုဝက်စီဆုံညွှန်ကြားခဲ့ခြင်းဖြစ်ကြောင်းသိရသည်စင်တင်နန်းကိုတင်နန်းမဆင်းခင်တရက်အလိုကလေးကခွဲဝေပြောင်း၍ခွင့်တွေကပြုခဲ့တာတပ်သားတစ်တွေနဲ့ပြည်သူ့စစ်မှုထမ်းတွေကိုခွဲဝေပြီးရှေ့ရန်ပို့မှာဟုနေပြည်တော်စစ်ရေးတည်င်းရေးမြစ်ကအေယာဝတီတိုင်းကိုပြောရင်တင်းနန်းကျောင်းအသီးသီးမှပြည်သူ့စစ်မှုထမ်းတင်နန်းအမှတ်စဉ်တမှပြည်သူ့စစ်မှုထမ်းများကိုအမည်နှင့်ရှင်တွဲပါတိုင်းစစ်ဌာနချုပ်ကိုကဲမှုအောက်ရှိခြေလျင်ခြေမြန်တက်များနှင့်တကားဆဆကတမဟတမခကိုကဲမှုအောက်ရှိခြေလျင်ခြေမြန်တက်ရင်များထံခွဲဝေပြောင်းရွှေ့ရမည်ဖြစ်ကြောင်းပါလင်းချေမြန်တက်အတွက်486ဦးရပခကုကဲမှုအောက်166ဦးနပခကုကဲမှုအောက်100ဦးနမခကုကဲမှုအောက်161ဦးတကဆရိုင်းကောကုကဲမှုအောက်484ဦးတကဆစစ်တွေကုကဲမှုအောက်400ဦးတကဆကလေးကုကဲမှုအောက်499ဦးစကခခုနှစ်ကုကဲမှုအောက်359ဦးစကခ12ကုကဲမှုအောက်356ဦးစကခ19ကုကဲမှုအောက်342ဦးတမဟ4ကုကဲမှုအောက်92ဦးတမခ100ကုကဲမှုအောက်180ဦးစကခ5ကုကဲမှုအောက်120ဦးစကခ10ကုကဲမှုအောက်120ဦးကရကကုကဲမှုအောက်422ဦးစသည့်တင်နန်းစဉ်ပြည်သူ့စစ်မှုထမ်းများကိုပေးပို့ရမည်ဖြစ်ကြောင်းတက်တွင်းသတင်းရေးမြစ်ထံကသိရတော့တိုင်းကြော်တက်တွေပို့ထားရကြတယ်တနင်္သာရီတိုင်းကတက်တွေရခိုင်ပြည်နယ်ဘက်မှာကြာဆုံးတဲ့သူတွေအများပြားရှိရဲ့အခြေအနေမကောင်းဘူးဒါကြောင့်ရှေ့တန်းပို့ရမယ့်သဘောပဲဖြစ်တယ်လို့အင်းကဆက်လက်ဆိုအခြေအနေတယောက်ရန်စတင်ခေါ်ယူစဉ်ကတင်းနှန်းစင်းလျင်တင်းနှန်းသားများအနေဖြင့်မိမိဒေသတွင်သာလုံခြုံရေးတာဝန်များထမ်းဆောင်ရမည်ဟုစစ်ကောင်စီကပြောဆိုခဲ့တော်လဲအမှန်တကယ်တင်းနှန်းစင်းသည့်အခါရှေ့တန်းတို့ပို့ခြင်းဖြစ်အစုတစ်ခုလျင်ဆယ်နှစ်ပတ်အကြာစစ်တင်နှန်းပေးနေပြီးယခုအခါစစ်တင်နှန်းအမှတ်စုတပီးဆုံး၍စစ်ကောင်စီကရှေ့တန်းပို့ရန်ညွှန်ကြားခဲ့ပြီးနောက်ပြည်သူ့စစ်မှုထမ်းအမှတ်စက်3ကိုပြီးခဲ့သည့်ဇွန်လ28ရက်နေ့တွင်ဖွင့်လှစ်ခဲ့ပြီးလက်ရှိတင်နှန်းအမှတ်စက်3ကိုစတင်စစ်တင်နှန်းပေးနေကြောင်းသိရထို့ပြင်ဗရာဖြင့်မီဒီယာများဘက်မှလည်းစစ်မှုထမ်းကျုံးဝင်သည့်လူငယ်များကိုမိမိတိုင်းပြည်ကိုကာကွယ်စောင့်ရှောက်ကြရန်နှင့်မျိုးချစ်စိတ်ဓာတ်အပြည့်အဝထားထားရှိကြရန်နေစင်းနှင့်အမျှဖော်ပြလျက်ရှိသည်မြန်မာ
ညနေအများစုတွင်လည်းစစ်မှုထမ်းအကြောင်းပြကစစ်ကောင်စီခန့်အုပ်ချုပ်ရေးမှုနှင့်စစ်ကောင်စီတပ်ဖွဲ့ဝင်များကဒေသခံပြည်သူများကိုချင်းချောက်ကငွေတောင်းယူမှုများနှင့်စစ်မှုထမ်းစန့်ကျင်သူများကိုပါဖမ်းဆီးချုပ်နှောင်မှုများပြုလုပ်နေကြသည်။ညနေအများစုတွင်လည်းစစ်မှုထမ်းအကြောင်းပြကစစ်ကောင်စီခန့်အုပ်ချုပ်ရေးမှုနှင့်စစ်ကောင်စီတပ်ဖွဲ့ဝင်များကဒေသခံပြည်သူများကိုချင်းချောက်ကငွေတောင်းယူမှုများနှင့်စစ်မှုထ
送人的西亚。也哭ဒီကုအတွက်စစ်တင်တဲ့တရောက်ရင်စစ်သားတဲ့ခေါ်ယူရရင်လေရခင်နေ့တိုင်းစစ်ကောင်စီကရက်ွက်အုပ်ချုပ်ရေးမှုရာအိမ်မှုစေအိမ်မှုများကအနိုင်ကျင့်ချင်းချောင်းမှုများပြုလုပ်၍ခေါ်ယူခဲ့ကြခြင်းဖြစ်ပြည်သူစစ်တင်တဲ့အမှတ်စဉ်တတင်းနှင်းထားသူများနှင့်မိသားစုဝင်များအနေဖြင့်ပြည်သူရင်ခွင်သို့ဝင်ရောက်ရန်ချိတ်ဆက်ဆောင်ရွက်မှုများရှိနေကြောင်းအဆိုပါလုပ်ငန်းစဉ်နှင့်နေဆက်သူများထံကတိရသည်မလီခမ
ုံမှုကြောင့်နမ်အချင်းရေးကြီးမှုကြောင့်မြေကမ်းဘေးတလျှောက်ရှိရွာများမှနေအိမ်နှစ်ဆဝကျော်ရေတဲမျောပါပျက်စီးသွားပြီးမြေကြီးနားပူရာအိုလန်းပိုင်းတွင်တောင်ပြိုမှုကြောင့်ပိတ်ဆို့နေကြောင်းသိရပြီး25ရက်နေ့ကတည်းကမေခမလိခမြေဖြားပိုင်းတွင်9ရက်ဆက်တိုက်မိုးသေးထန်စွာရွာသွန်းခဲ့သည့်အတွက်မြေရေကြီးခဲ့ပြီးမေခမလိခမြေရိုးတလျှောက်နှင့်မြေကြီးနားပူတာအိုစွန်ဘရာဘွန်အင်ဂျန်ရန်ဖားကန်းမြို့နယ်တို့တွင်ဇွန်လ30ရက်နေ့မှစတင်၍ရက်ွက်များအတွင်ရေနှင်းမြုပ်မှုများဖြစ်ပေါ်ခဲ့ကြောင်းသိရသည်။မြေကမ်းနှင့်အေယာရီမြေရိုးတလျှောက်ရှိတီယန်ဆွတ်လေယံအင်တွန်ယံအင်ထန်းဆွတ်ခါဘာစသည့်ကျေးရွာများမှနေအိမ်များမျောပါပျက်စီးသွားကြောင်းသိရ။ထို့ရွာသွန်းပြီးမြေရေကြီးမှုကြောင့်မြေကြီးနားပူရာအိုကားလမ်းပိုင်းတွင်တောင်ပြိုကကားလမ်းပျက်စီးမှုများရှိသည့်အတွက်ကားများတန်းစီပိတ်ဆို့နေကြောင်းသိရ။မြေကြီးလမ်းပိုင်းမှာတောင်ပြိုလို့လမ်းပိတ်နေတဲ့တီယန်ဆွဲရွာကြားမှာလည်းရေကြီးလို့လမ်းပြိုရာတွေရှိတယ်။ကားစီးရေ60လောက်ပိတ်မိနေတယ်ဟုဒေသခံတဦးကအေယာရီတိုင်းကိုပြောသည်။အနေကမြေကြီးနားမြို့ဤမြေရေမြင့်တက်မှုသည်စိုးရိမ်ရေမှန်းအထက်ငါးပေခန့်မြင့်တက်ခဲ့ပြီးမြေကြီးနားမျိုးရက်ွက်များအတွင်မြေရေဝင်ရောက်ခါလူဦးရေတောင်းနှင့်ချီ၍ရေဘေးရှောင်ခဲ့ရကြောင်းသိရသည်စစ်ကောင်စီကဇူလိုင်လအတွက်အခြေခံစံစည်းနှုန်းထုတ်ပြန်ရာတွင်ရခင်စံစည်းအတိုင်းဖြစ်ပြီးအမထဆန်အမျိုးသားစီစစ်ကောင်စီဇူလိုင်လအတွက်အခြေခံစံစည်းနှုန်းထုတ်ပြန်ရာတွင်ရွှေဘိုပေါ်ဆန်းနှင့်ပေါ်ဆန်းအုပ်စုဆန်များစည်းနှုန်းမှာရခင်လအတိုင်းဖြစ်ပြီးအမထဆန်အမျိုးသားစီအနည်းငယ်ကျကြောင်းသိရပါရီနှင့်ကုတန်ရောင်းဝယ်ရေးဝင်ကြီးဌာနကယမန်နေ့ဇူလိုင်2ရက်နေ့တွင်တင်းတင်းမြတ်တသောစံစည်းထုတ်ပြန်ရာစံကျမ်းမှစံအချောတိစံတအိတ်လျင်ကျက်69တုညတုညတုညမှကျက်140